Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 60 meter 17.79 megahertz at 8:30 a.m. and 25 meter 11.94 megahertz at 8:30 p.m. Myanmar Standard Time.မင်္ဂလာပါရှင်။အမျိုးသားညီညွတ်ရေးအစိုးရရဲ့အသံလွှင့်ဌာန Radio NUG ကိုမနက်ပိုင်း၈နာရီခွဲမှလိုင်းတူ16မီတာ19.9 MHz နဲ့ညပိုင်း၈နာရီခွဲမှလိုင်းတူ25မီတာ11.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါပြီရှင်။မင်္ဂလာအပေါင်းနဲ့ကြည့်ဆုံကြပါစေ။အခုချိန်ကစပြီး Radio NUG Season 2ကိုဓာတ်ရိုက်အသံလွှင့်ပေးနေပါပြီ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝပီဆရာနာရှင်ပြီးတော့ကနေကင်းဝေးပြီးကိုစိတ်နှစ်ပါးပေးကင်းလုံးကြုံကြပါစေလို့ဗီဒီယိုအန်ယူဂျီဖွဲ့သားများကနေဆုတောင်းမြတ်တာပို့သလိုက်ရပါတယ်ရှင်အခုချိန်ကစပြီးဗီဒီယိုအန်ယူဂျီရဲ့မေလာရှိရနေ့မနက်ခင်းစီစဉ်လေးကိုစတင်ထုံးလွှင့်ပေးတော့မှာဖြစ်ပါတယ်ပထမဆုံးအနေနဲ့ဗီဒီယိုအန်ယူဂျီရဲ့စီးရီးသတင်းကောက်နှုတ်ချက်တွေကိုတော့လွေဦးအလင်္ကာကဖတ်ကြားတင်ပြပေးပါတော့မယ်ရှင်မင်္ဂလာပါခင်ဗျာခုချိန်ကစပြီး2024ခုနှစ်မေလ10ရက်နေ့မနက်ခင်းမှာတင်ပြပေးမယ့် Radio NUG စီးရီးသတင်းများကိုဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ရန်ကုန်တိုင်းပကပတိုက်ခိုက်ရေးတပ်ဖွဲ့တီစစ်တင်တန်းအပတ်စဉ်တင်ပြဆောင2024လေ့ကျင့်မှုမှတ်တမ်းတပ်ပုံများကိုထုတ်ပြန်ကြေညာတဲ့သတင်းကိုတင်ဆက်ပေးကြပါတယ်ရန်ကုန်တိုင်းပကပတိုက်ခိုက်ရေးတပ်ဖွဲ့တီစစ်တင်တဲ့ပတ်စဉ်တင်ပြဆောင2024လေ့ကျင့်မှုမှတ်တမ်းတပ်ပုံများကိုမေလ9ရက်နေ့မှာထုတ်ပြန်ဖော်ပြခဲ့ပါတယ်။ရန်ကုန်တိုင်းပကပတိုက်ခိုက်ရေးတပ်ဖွဲ့တေစစ်တင်တဲ့အပတ်စဉ်တင်ပြဆောင2024လေ့ကျင့်မှုမှတ်တမ်းတပ်ပုံများလို့ဖော်ပြထားရှိပါတယ်။ရဲဘော်များအသွေးအသားအသက်တို့သည်ဆက်အနာရှင်ကြဆောင်ရင်းနဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအတွက်ဒီတော်လှန်ရေးမှာပေးလှခဲ့ပြီဖြစ်တယ်လို့ဖော်ပြထားရှိပါတယ်ခင်ဗျာ။ဗမာမျိုးနယ်ကအေယာဝတီမြကူးတတာစင်ခန်းရှိတပ်စခန်းများကို KIA ကသိမ်းပိုက်လိုက်တဲ့သတင်းကိုတင်ပြပေးကြပါရစေ။ကချင်ပြည်နယ်ဗမာမျိုးနယ်အေယာဝတီမြေဒုတိယမြစ်ချင်းဤစင်ခန်းရှိစစ်ကောင်စီစစ်စခန်းများကိုကချင်လွတ်လပ်ရေးတပ်မတော် KIA ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ကြောင်း KIA သတင်းပြန်ကြားရေးကဓာတ်ပုံမှန်တမ်းနဲ့တကွာထုတ်ပြန်လာခဲ့ပါရစေ။မေလ9ရက်နေ့မနက်အစောပိုင်းကအဆိုပါစစ်စခန်းများကိုစတင်ထိုးစစ်ဆင်ခဲ့ပြီးမနက်9နာရီ30မိနစ်အချိန်ခန့်မှာအလုံးစုံတင်းယူနိုင်ခဲ့တာဖြစ်တယ်လို့ဆိုပါရစေ။စင်ခန်းအေယာပရီမြကူးတရာဟာဗမော၊မန်စီ၊မိုးညင်းတို့ကိုဆက်သွယ်ထားတာကြောင့်အရေးပါတဲ့စခန်းဖြစ်ပြီးစစ်ကောင်စီရဲ့ခလာယ602ခလာယ319ခလာယ56နဲ့ခလာယ103တို့မှာအင်အားအများအပြားအားဖြင့်စစ်ကူပေးထားတာဖြစ်ပါတယ်။အဆိုပါစင်ခန်းစခန်းများကို KIA ကအပြင်းထန်ထိုးစစ်ဆင်နေချိန်မှာစခန်းတွင်းရှိစစ်သားများကလက်နက်ချအညံ့ခံခဲ့ကြပြီးစခန်းစွန့်ကွာထွက်ပြေးသွားခဲ့ကြတာတွေလည်းရှိတယ်လို့သိရှိရပါတယ်။ KIA အနေနဲ့စင်ခန်းမြကူတရာဆောင်စခန်းနဲ့တာဝါတိုင်းစခန်းတစ်ခုအပြင်ဝိုင်းမော်မြို့နယ်ရှိပြည်သူ့စစ်စခန်း3ခုမိုးမောင်မြို့နယ်ရှိရဲစခန်းဗမော်မန်စီကြားရှိမန်ရွတ်စခန်းမန်စီမြို့မစခန်းတို့ကိုမေလ9ရက်နေ့မှာတင်းယူနိုင်ခဲ့တယ်လို့သိရှိရပါတယ်။ KIA ကပြီးခဲ့တဲ့ရက်ပိုင်းများမှာလေဝိုင်းမော်၊ချီဖွေး၊စွန်ပရာပုံမြို့နယ်ရှိစစ်ကောင်စီတပ်စခန်း15ခုခန့်ကိုလည်းတင်းပိုက်ထားခဲ့ပြီဖြစ်ရာမေလပထမပတ်အတွင်းစစ်ကောင်စီတပ်စခန်းစုစုပေါင်း20ကျော်ကိုတင်းပိုက်နိုင်ခဲ့တာဖြစ်တယ်လို့သိရှိရပါတယ်ခင်ဗျာ။မန္တလေးတိုင်းဒေသကြီးမြင်းချံခရိုင်တောင်တာမြို့နယ်မကြီးဦးကြီးရွာစစ်စေးကြီးရွာဝေဟင်မှာဘုံဒီငါလုံးကျဲချတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်ဖွဲ့ဝင်၃ဦးသေဆုံးခဲ့တဲ့သတင်းကိုတင်ပြပေးကြပါမယ်။မန္တလေးတိုင်းဒေသကြီးမြင်းချံခရိုင်တောင်တာမြို့နယ်မကြီးဦးကြီးရွာစစ်စေးကြီးရွာဝေဟင်မှာဘုံဒီငါလုံးကျတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်ဖွဲ့ဝင်၃ဦးသေဆုံးခဲ့ပါတယ်။မေလ9ရက်နေ့မှာစစ်ရေးသတင်းကိုတော်လှန်အင်အားစုတို့ကအတိအပေးဖော်ပြခဲ့ခြင်းဖြစ်ပါတယ်။မေလ၄ရက်နေ့မှာမန္တလေးတိုင်းဒေသကြီးမြင်းချံခရိုင်တောင်တာမြို့နယ်မကြီးဦးကြီးရွာစစ်စေးကြီးရွာဝေဟင်မဘုံဒီငါလုံးကျတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။အဆိုပါတိုက်ခိုက်မှုမှာစစ်ကောင်စီဘက်မှ၃ဦးသေဆုံးခဲ့ပြီး၅ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရှိရပါတယ်။အဆိုပါတိုက်ခိုက်မှုကိုမြင်းချံခရိုင်အမှတ်၁တရင် 27 Revolution Forces မ
မြင်းကြံခရိုင်အမှတ်3တည်ရင်မလိုင်မြို့နယ်ပကဖားတို့ကပူးပေါင်းပါဝင်ခဲ့ကြခြင်းဖြစ်တယ်လို့သိရှိရပါတယ်ခင်ဗျာ။တောင်သားမျိုးဇရက်ကြီးရွာတို့ဝင်လာတဲ့စစ်ကောင်စီများနှက်စင်အားဖျက်ဆီးခဲ့ပြီးနောက်ငွေကြေးခံရပြီးမိုင်းဆွဲခံရတဲ့တရင်ကိုတင်ဆက်ပေးကြပါတယ်။တောင်သားမျိုးဇရက်ကြီးကျွာတို့ဝင်လာတဲ့စစ်ကောင်စီများနှက်စင်အားဖျက်ဆီးပြီးနောက်ငွေကြေးခံရပြီးမိုင်းဆွဲခံရတယ်လို့မေလ9ရက်နေ့မှာလူလူလှုပ်ရှားမှုကော်မတီတောင်တာကအသိပေးဆိုထားပါတယ်။မေလ6ရက်နေ့မနေ့ပိုင်းကဇရက်ကြီးရွာသို့ဝင်လာတဲ့စစ်ကောင်စီများဟာစပူတီရီတော်ရိုးရှိရိုးရာနှက်ကိုွယ်ထားတဲ့နှက်စင်အားဖျက်ဆီးသွားခဲ့ပြီး၎င်းနှက်စင်အနီးရိုးကြောင်းမှာစစ်ကောင်စီတအူပိုးထီငွေကြေးရာမှာဆောင်တန်းစင်ပြေရွာအတွင်းသို့ခေါ်လာစဉ်မှာငွေကြေးခံရတဲ့စစ်ကောင်စီအားရုံးစီကြီးမှာဒုက္ခဟိတာလူမှုကူညီရေးကဖြင့်လာရောက်ခေါ်ဆောင်ခဲ့ရာရွှေစီကြီးရွာအနောက်ဘက်နားမှာမိုင်းဆွဲခံရတဲ့အတွက်ကားပေါ်မှာစစ်ကောင်စီများကလမ်းမေးရှိရှော့ပြူချန်တွင်မှမိသားစု၄ယောက်အားတနက်နေ့အော်တိုဆွဲပစ်ခဲ့တယ်လို့ဖော်ပြထားပါတယ်။မိသားစုများထိခိုက်မှုမရှိဘဲ၎င်းရွာတွင်သို့ရောက်ရှိချိန်မှစကားပြည်သူများမှထွက်ပြေးတိမ်းရှောင်နေကြရပြီးပြည်သူများမရှိချိန်အိမ်များအတွင်ဝင်ရောက်ကရိတ်ခါအတွက်ဖောက်ထွင်းခိုးယူမှုများဖြစ်လာခဲ့တယ်လို့သိရှိရပါတယ်ခင်ဗျာ။မုံရွာမျိုးစစ်ကောင်စီဗိုလ်မှူးအင်အားတွားရောက်ကင်းဆောင်တဲ့စစ်ကောင်စီအဖွဲ့များလိုက်ပါလာတဲ့ကားကိုကြားဖြတ်တိုက်ခိုက်ခဲ့ရာ၅ဦးခန့်သေဆုံးတဲ့တဲ့တင်ကိုတင်ပြပေးကြပါရစေ။မေလ6ရက်နေ့ကမုံရွာမျိုးဗိုတီဇလန်ပရောက်လန်းသွေး၈နာရီ15မိနစ်အချိန်ခန့်မှာစစ်ကောင်စီဗိုလ်မှူးအင်အားကင်းဆောင်သွားတဲ့စစ်ကောင်စီအဖွဲ့များလိုက်ပါလာတဲ့ကားအောင်ကြားဖြတ်တိုက်ခိုက်ခဲ့ရာစစ်ကောင်စီအဖွဲ့ဝင်၁၀ယောက်နဲ့၅ဦးခန့်သေဆုံးခဲ့ကြောင်းမဟူရာပီပယ်ဒီဖန့်စ်ဘို MHRPDF မုံရွာခရိုင်အမှတ်25တည်ရင်တက်ခွဲငါမှတရင်ထုတ်ပြန်ကြေညာထားပါတယ်အဆိုပါတိုက်ခိုက်မှုကိုမုံရခရိုင်အမှတ်25တရင်တက်ခွဲငါမဟူရပီပယ်ဒီဖန့်စ်ဖို့ MHRPDF Liberation Front ချင်းတွင်းຫນွေဦးတော်လှန်ရေးအင်အားစု CSRAF LPDF မုံရ Fire Group LPDF တို့မှပူးပေါင်းတိုက်ခိုက်ခြင်းဖြစ်ကြောင်းသိရှိရပါတယ်အာဏာရှင်စနစ်ဆိုအားဒီထက်မကဆက်လက်ဖြိုချနိုင်ဖို့ရန်မိဘပြည်သူလူထုများအားတက်ခွဲငါမှပြုလုပ်တဲ့အနောက်မြောက်လွင်ပြင်ຫນွေဦးစစ်စင်ရေး Project ကိုကူညီပံ့ပိုးပေးကြပါရန်အကူအညီတောင်းခံထားကြောင်းသိရှိရပါတယ်ခင်ဗျာ။ဖားကံမှာစစ်ထောက်လန်းရေးတအူးကို KIA ကဖမ်းလာစဉ်မှာခုခံထွက်ပြေးတဲ့အတွက်ကြောင့်ပြစ်ခတ်ရမှာတိုက်ဆုံသွားခဲ့တဲ့တရင်ကိုတင်ပြပေးကြပါတယ်။ကချင်ပြည်နယ်ဖားကံမြို့နယ်မှာစစ်ထောက်လန်းရေးစာရဖာတအူးအား KIA ကဖမ်းလာစဉ်ခုခံထွက်ပြေးသွားတဲ့အတွက်ကြောင့်ပြစ်ခတ်မှုဖြစ်ပွားခဲ့ရာတိုက်ဆုံသွားခဲ့ကြောင်း KIA တရင်ရင်းမြစ်ကပြောဆိုထားပါတယ်။မေလ6ရက်နေ့ညနေ6နာရီကျော်အချိန်မှာဖားကံမြို့နယ်နှပြောတော်ရက်ကွက်ရဲစခန်းအနီးမှာစစ်ထောက်လန်းရေးစာရဖာတအူးအား KIA ကဖမ်းဆီးခဲ့ကြောင်းဖမ်းဆီးရရှိခဲ့တဲ့စာရဖာကိုခေါ်ဆောင်သွားချိန်မှာခုခံထွက်ပြေးရန်ကြိုးပမ်းတဲ့အတွက်ကြောင့်ပြစ်ခတ်ခဲ့ရမှာတိုက်ဆုံသွားခဲ့ကြောင်းသိရှိရပါတယ်။အဆိုပါပြစ်ခတ်ခံရ၍တိုက်ဆုံသွားတဲ့စစ်ထောက်လန်းရေးထံမှတနက်တလန်လက်ပစ်ပုံတစ်လုံးနဲ့ကြည်စံတစ်ချို့ဖုံးတစ်လုံးသိမ်းဆီးရရှိခဲ့ကြောင်းသိရှိရပါတယ်ခင်ဗျာ။စစ်ကောင်စီရဲ့အမှတ်25စစ်စင်ရေးကုကဲမှုဌာနချုပ်တင်ခံရပြီးနောက်ဘူတီတော်မြို့တဲ့အေးအေးဝင်လာမှာဆိုတဲ့အတွက်ကြောင့်ပန်စင်ချောင်းကူတရာကိုစစ်ကောင်စီကမိုင်းခွဲဖျက်ဆီးခဲ့တဲ့သတင်းကိုတင်ပြပေးကြပါတယ်ရှခိုင်းပြည်နယ်ဘူတီတောင်မြို့နယ်ကစစ်ကောင်စီရဲ့အမှတ်25စစ်စင်ရေးကုကဲမှုဌာနချုပ်စကားဆာ25ကိုရခိုင်တပ်တော် AA ကတင်ပိုက်ခဲ့ပြီးနောက်ဘူတီတောင်မြို့အဝင်မှာပန်စင်းချောင်းကူတရာကိုစစ်ကောင်စီကမိုင်းခွဲဖျက်ဆီးခဲ့တယ်လို့သိရှိရပါတယ်။မေလ6ရက်နေ့ညနေ4နာရီခန့်ကအဆိုပါပန်စင်းချောင်းကူတရာကိုစစ်ကောင်စီကမိုင်းခွဲဖျက်ဆီးချိုးချခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။အဆိုပါပန်စင်းချောင်းကူတရာဟာဘူတီတောင်ပုံနှကျွန်းရတိတောင်မောင်းတော်မြို့နယ်တို့ကိုအဓိကဆက်သွယ်ထားတဲ့တရာဖြစ်ပြီးအခုလိုဖျက်ဆီးခဲ့တာကြောင့်ဒေသခံတွေအနေနဲ့သွာလာရေးအခက်အခဲများစွာကြုံတွေ့ရမှာဖြစ်တယ်လို့ဆက်လက်ပြောပြထားပါတယ်။စစ်ကောင်စီကပြီးခဲ့တဲ့ဧပြီလ25ရက်နေ့ကလည်းစင်အိုးပြင်းရွာနဲ့ဂုံးနာရွာကြားမှာရှိတဲ့တရာကိုမိုင်းခွဲဖျက်ဆီးမှုပြုလုပ်ခဲ့ကြပါသေးတယ်။ဘူတီတောင်ရှိစကခ15ပါဝင်တရင်လေးရင်ကိုအေအေကသိမ်းယူခဲ့ပြီးကြံတက်ရင်များကိုအပြင်းထန်ဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတဲ့အတွက်စစ်ကောင်စီကဘူတီတောင်မြို့နယ်အတွင်းကလမ်းတံတားများကိုချိုးချဖျက်ဆီးမှုများပြုလုပ်လာတာဖြစ်ပါတယ်။ပြီးခဲ့တဲ့မေလ3ရက်နေ့ကဘူတီတောင်ရှိစစ်ကောင်စီရဲ့စစ်စီရေးကုကဲမှုဌာနချုပ်စကခ15ခမရ951ခမရ965တို့ကိုသိမ်းယူခဲ့ပြီးဧပြီလ5ရက်နေ့မှာခမရ964မတ်လ25ရက်နေ့မှာခမရ952နဲ့တောင်ပဇာတို့ကို
AE ကသိမ်းယူခဲ့တာဖြစ်ပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့စီးရီးသတင်းကောင်းထုတ်ချက်တွေကိုတော့ Radio NUG သတင်းတောက်မင်းတီဟန်မင်းစစ်သွေးနဲ့ခါရှယ်တို့ကပေးပို့ထားတာဖြစ်ပါတယ်။ကျွန်တော်ကတော့ຫນွေဦးလင်ပါပါ Video News ရဲ့မနက်ခင်းစီစဉ်လေးကိုဆက်လက်တင်ပြနေပါရယ်။အခုဆက်လက်ပြီးနားဆင်ကြရမှာကတော့ပြည်တွင်းသတင်းများကိုမျိုးဦးမွန်ကဖတ်ကြားတင်ပြပေးပါတော့မယ်ရှင်။မင်္ဂလာမနက်ခင်းပါရှင်။2024ခုနှစ်မေလ10ရက်နေ့ Radio NUG ပြည်တွင်းသတင်းတွေကိုတင်ပြပေးသွားပါမယ်။ကျွန်မကတော့မျိုးဦးမွန်ပါ။အိန္ဒိယနိုင်ငံတွင်လုံခြုံရေးအရခုံလုံနေကြရတဲ့မြန်မာနိုင်ငံသားများလိုက်နာရမည့်အချက်များဆက်လက်လိုက်နာပေးရန်မြို့သားညီညွတ်ရေးအစိုးရနိုင်ငံခြားရေးဝန်ကြီးဌာနကအသိပေးထုတ်ပြန်တဲ့သတင်းကိုတင်ပြပေးပါမယ်။အိန္ဒိယနိုင်ငံတွင်လုံခြုံရေးအရခုံလုံနေကြရတဲ့မြန်မာနိုင်ငံသားများလိုက်နာရမည့်အချက်များဆက်လက်လိုက်နာပေးဖို့မြို့သားညီညွတ်ရေးအစိုးရနိုင်ငံခြားရေးဝန်ကြီးဌာနကအသိပေးထုတ်ပြန်ပါတယ်။မေလ9ရက်နေ့ရက်စွဲနဲ့အသိပေးမြစ်တာရက်ခန့်ချက်တင်ပြဆောင်2024ကိုနိုင်ငံခြားရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။ထုတ်ပြန်ကြရာအိန္ဒိယသမ္မတနိုင်ငံ၏အချုပ်အခြာအာဏာနှင့်နယ်နိမိတ်ဆိုင်ရာဂုဏ်သိက္ခာထိပါစေသည့်ပြုမှုလှုပ်ရှားမှုများကိုရှောင်ကျဉ်ရန်အပါအဝင်ခေလုံနေထိုင်ကြသည့်ပြည်내၏နိုင်ငံရေးနှင့်အုပ်ချုပ်ရေးဆိုင်ရာအရေးကိစ္စရပ်များတွင်ညှိစွန်းရောရှက်မှုများမရှိစေရန်သတိပြုနေထိုင်ရန်စတဲ့အချက်များပါဝင်ပါသည်။ဒါ့အပြင်ခက်ခဲတစုံတရာကြုံရပါကမြန်မာအရေးဖက်ဖွဲ့စည်းများပါဝင် Energy နိုင်ငံခြားရေးဝန်ကြီးဌာနအားဆက်သွယ်အသိပေးခြင်းများပြုလုပ်ရန်တိုက်တွန်းထားပါသည်ရှင်။ပြည်ထောင်စုဝန်ကြီးဦးအောင်မြင့်မင်းနယူးဇီလန်နိုင်ငံ Green Party ၏လွှတ်တော်အမတ်များနှင့်တွေ့ဆုံ၍မြမရေးနယူးဇီလန်လွှတ်တော်အတွင်အရေးယူဆောင်ရွက်မှုကိစ္စရပ်များပုံမတွုံးမြင့်လှုပ်ဆောင်ပေးရန်တိုက်တွန်းခဲ့တဲ့သတင်းကိုလည်းတင်ပြပေးပါမယ်။လူခွင့်ရေးဆိုင်ရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မြင့်မင်းဟာနယူးဇီလန်နိုင်ငံ Green Party ရဲ့လွှတ်တော်အမတ်များနှင့်တွေ့ဆုံပြီးမြမရေးနယူးဇီလန်လွှတ်တော်အတွင်အရေးယူဆောင်ရွက်မှုကိစ္စရပ်များပုံမတွုံးမြင့်လှုပ်ဆောင်ပေးရန်တိုက်တွန်းခဲ့ပါတယ်။မေလ9ရက်မှာပြည်ထောင်စုဝန်ကြီးဦးအောင်မြင့်မင်းဟာနယူးဇီလန်နိုင်ငံ Green Party ရဲ့လွှတ်တော်မှန်များနဲ့၎င်းပါတီရဲ့ရုံးခန်းမှာတွေ့ဆုံဆွေးနွေးခဲ့ပါတယ်။တွေ့ဆုံဆွေးနွေးမှုမှာမြန်မာနိုင်ငံနဲ့ပတ်သက်ပြီးနယူးဇီလန်လွှတ်တော်အတွင်းတွင်အရေးယူဆောင်ရွက်မှုကိစ္စရပ်များပုံမတွုံးမြင့်လှုပ်ဆောင်ပေးရန်နယူးဇီလန်အစိုးရအနေနဲ့မြန်မာနိုင်ငံအရေးနဲ့ပတ်သက်ပြီးပုံမထိရောက်သည့်ကိစ္စရပ်များကိုပုံမတက်ကြွထိရောက်စွာလှုပ်ဆောင်ပေးနိုင်ရန်တိုက်တွန်းခဲ့ပါတယ်။ဒါ့အပြင်ခြားကိစ္စရပ်များနဲ့သိရှိလိုတဲ့မေးခွန်းများကိုပြန်လည်ပွင့်လင်းမြင်သာစွာဆွေးနွေးခဲ့ကြပါတယ်ရှင်။ပြည်ထောင်စုဝန်ကြီးဦးအောင်မြင့်မင်းနယူးဇီလန်နိုင်ငံသားဝန်ကြီးဌာနနှင့်တွေ့ဆုံ၍လူသားချင်းစာနာထောက်ထားမှုကူညီနှင့်ဤပညာကူညီများထောက်ပံ့ရေးတို့ပြန်လည်ဆွေးနွေးတဲ့တရင်ကိုလည်းတင်ပြပေးပါမယ်။ပြည်ထောင်စုဝန်ကြီးဦးအောင်မြင့်မင်းဟာနယူးဇီလန်နိုင်ငံနိုင်ငံသားဝန်ကြီးဌာနနှင့်တွေ့ဆုံပြီးလူသားချင်းစာနာထောက်ထားမှုကူညီနှင့်ဤပညာကူညီများထောက်ပံ့ရေးတို့ပြန်အလံဆွေးနွေးခဲ့ပါတယ်။ပြည်ထောင်စုဝန်ကြီးဦးအောင်မြင့်မင်းသည်နယူးဇီလန်နိုင်ငံသားဝန်ကြီးဌာနမှMs. Devora, Deputy Security of Multilateral and Legal Affairs နဲ့မေလ9ရက်နေ့မှာတွေ့ဆုံခဲ့တယ်လို့သတင်းရရှိပါရယ်။ဆိုမှာတွေ့ဆုံဆွေးနွေးပွဲမှာမြန်မာနိုင်ငံနဲ့ဆက်လျင်းနဲ့နယူးဇီလန်နိုင်ငံရဲ့ဘူဝါဒလူသားချင်းစာနာထောက်ထားမှုကူညီနဲ့ဤပညာကူညီများထောက်ပံ့ရင်ကုလသမဂ္ဂရဲ့မြန်မာနိုင်ငံနဲ့ဆက်လျင်းနဲ့ရေယူဆောင်ရွက်ချက်များပုံမထိရအောင်မြင်မှုများနဲ့ဆက်လျင်းပြီးပြန်လည်ဆွေးနွေးခဲ့ကြပါရယ်။ဒါ့အပြင်ပြည်ထောင်စုဝန်ကြီးဦးအောင်မြင့်မင်းဟာနယူးဇီလန်နိုင်ငံသားဝန်ကြီးဌာနမှမြန်မာရေးဆောင်ရွက်နေတဲ့တာဝန်ရှိသောအရေးကြီးပုဂ္ဂိုလ်များနဲ့လည်းတွေ့ဆုံပြီးမြန်မာနိုင်ငံနဲ့ပတ်သက်၍လှုပ်ဆောင်သင့်တဲ့အချက်များအားအကြံပြုဆွေးနွေးခဲ့တယ်လို့သတင်းရရှိပါတယ်ရှင်။ဒေါက်တာဆန်းစုကြည်နဲ့အွန်လိုင်းမှာတစ်ဆင့်ဆက်သွယ်ခွင့်ပြုဖို့ကမ္ဘောဒီးယားဝန်ကြီးချုပ်ဟောင်းတောင်းဆိုတဲ့သတင်းကိုလည်းတင်ပြပေးချင်ပါတယ်။အာဏာသိမ်းစစ်ကောင်စီကဖမ်းဆီးထားတဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်နဲ့အွန်လိုင်းဗီဒီယိုကောမှာတစ်ဆင့်တွေ့ဆုံခွင့်ပြုဖို့ကမ္ဘောဒီးယားဝန်ကြီးချုပ်ဟောင်းဟွန်ဆန်ကစစ်ကောင်စီကိုတောင်းဆိုခဲ့တယ်လို့ VOA သတင်းဌာနကဖော်ပြပါတယ်။မေလ9ရက်နေ့မှာအွန်လိုင်းမှာတစ်ဆင့်ပြုလုပ်ခဲ့တဲ့အာဏာသိမ်းစစ်ကောင်ဆောင်မေးအောင်လိုင်းနဲ့ဟွန်ဆန်တို့ရဲ့တွေ့ဆုံမှုမှာခုလိုတောင်းဆိုခဲ့တာဖြစ်ပြီးစစ်ကောင်ဆောင်ကစဉ်းစားမယ်လို့ပြောခဲ့ကြောင်းဟွန်ဆန်ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာပြောဆိုခဲ့ပါတယ်။ဆိုပါကမ္ဘောဒီးယားဝန်ကြီးဟောင်းရဲ့ပြောကြားချက်နဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတစုံတရာသတင်းထုတ်ပြန်ထားတာမရှိသေးတယ်လို့ဟွန်ဆန်နေနဲ့ဘာကြောင့်ဒေါက်တာဆန်းစုကြည်နဲ့တွေ့ဆုံခွင့်တောင်းရတယ်ဆိုတာကိုလည်းရှင်းရှင်းလင်းလင်းမသိရသေးပါဘူး။ကမ္ဘောဒီးယားနိုင်ငံကို140နီးပါးအုပ်ချုပ်ခဲ့ပြီးနောက်ရာထူးကနေအနားယူခဲ့တဲ့ဝန်ကြီးချုပ်ဟောင်းဖြစ်သူဟာအာဆီယံလက်ချောက်ဥက္ကဋ္ဌဖြစ်တာဝန်ယူစဉ်2022ခုနှစ်ကနေပြည်တော်ကိုလာရောက်ခဲ့ပြီးစစ်ကောင်ဆောင်နဲ့တွေ့ဆုံခဲ့ပေမဲ့စစ်အုပ်စုကဖမ်းဆီးထားတဲ့ဒေါက်တာဆန်းစုကြည်နဲ့တော့တွေ့ဆုံခွင့်မရခဲ့ပါဘူး။လက်ရှိမှာနေပြည်တော်ချင်းတော်မှာဖမ်းဆီးခံထားရတဲ့ဒေါက်တာဆန်းစုကြည်ကိုထောင်ကနေရွှေ့ပြောင်းထားကြောင်းစစ်ကောင်စီကပြောဆိုထားပေမဲ့ဘယ်နေရာမှာရှိနေတယ်ဆိုတာကိုအတိအကျမသိရသေးတယ်လို့တွေ့ဆုံခွင့်လည်းမရကြသေးပါဘူးရှင်။
ထိုင်းဝန်ကြီးချုပ်ဟောင်းသက်စင် NGO ပါဝင်တိုင်းရင်းသားကောင်ဆောင်များနဲ့တီးခြားတွေ့ဆုံခဲ့တဲ့တဲ့ရင်ကိုဆက်လက်တင်ပြပေးပါမယ်။ပြီးခဲ့တဲ့လဧပြီလကထိုင်းနိုင်ငံချင်းမိုင်မြို့မှာမြို့သားညီညွတ်ရေးအစိုးရ NGO ပါဝင်တောင်လင်းအင်အားစုများကိုထိုင်းဝန်ကြီးချုပ်ဟောင်းသက်စင်ရှင်နာဝတ်ကတွေ့ဆုံဆွေးနွေးခဲ့တယ်လို့ထိုင်းသတင်းစာများမှာရေးသားဖော်ပြထားကြောင်းမြန်မာနောင်သတင်းဌာနကရေးသားလိုက်ပါတယ်။လက်ရှိဖြစ်ပေါ်နေတဲ့မြန်မာရေးနဲ့ပတ်သက်ပြီးဝန်ကြီးချုပ်ဟောင်းသက်စင်ရဲ့ဖွဲ့ကဧပြီလ23ရက်နေ့မှာတွေ့ဆုံဆွေးနွေးခဲ့ခြင်းဖြစ်တယ်လို့ထိုင်းနိုင်ငံရဲ့ဝန်ကြီးသစ်ကတီးပြထားပါတယ်။ကရင်မျိုးသားစည်းရုံး KNU ၊ကရင်မျိုးသားတူတဲပါတီ KNPP ၊ကချင်မျိုးသားစည်းရုံး KNO NUG စတဲ့တော်လိုင်းအင်အားစုများပါဝင်ခဲ့တယ်လို့ထိုင်းနိုင်ငံချေဆိုင် Thai Inquiry သတင်းဌာနကရေးသားထားပြီးရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCS ကိုယ်စားလှယ်များနဲ့လည်းတွေ့ဆုံဆွေးနွေးခဲ့တယ်လို့ဆိုပါတယ်။ဝန်ကြီးချုပ်ဟောင်းသက်စင်နေနဲ့ပုဂ္ဂိုလ်ရေးတွေ့ဆုံမှုဖြစ်ပြီးထိုင်းဆိုရနဲ့သက်ဆိုင်မှုမရှိကြောင်းဆွေးနွေးမှုအခြေအနေသေးစိတ်မသိရှိကြောင်းနိုင်ငံခြားရေးဝန်ကြီး Marik ကဆိုပါတယ်ရှင်။မေလ10ရက်နေ့မှ9ရက်နေ့အထိနိုင်ငံတော်ဝန်၌စံပတ်စိုးစုကြောင့်မြို့သမီး2ဦးနဲ့မြို့သား9ဦးစုစုပေါင်း9ဦးသေဆုံးခဲ့ရတဲ့တဲ့ရင်ကိုလည်းတင်ပြပေးပါမယ်။မေလ10ရက်နေ့ကနေ9ရက်နေ့အထိနိုင်ငံတော်ဝန်မှာစံပတ်စိုးစုကြောင့်မြို့သမီး2ဦးနဲ့မြို့သား9ဦးစုစုပေါင်း9ဦးသေဆုံးခဲ့တယ်လို့သိရပါဗျ။နိုင်ငံချင်းသားများကုညီဆောင်ရှောင်ရေးအသင်းမှကောက်ယူထားတဲ့တဲ့ရင်ချက်လက်တွေအရ2024ခုနှစ်မေလ10ရက်နေ့မှ9ရက်နေ့အထိနိုင်ငံတော်ဝန်မှာစံပတ်စိုးစုကြောင့်မြို့သမီး2ဦးနဲ့မြို့သား9ဦးစုစုပေါင်း9ဦးသေဆုံးခဲ့တာကိုအမည်နဲ့တကွအတည်ပြုနိုင်ခဲ့တယ်လို့ဖော်ပြပါဗျ။စုပေါင်း9ဦးနဲ့ရခိုင်ပြည်နယ်မှာ4ဦးဖြင့်သေဆုံးမှုအများဆုံးဒေသဖြစ်ပြီး၎င်းတို့သည်စစ်အုပ်စုရဲ့လေကြောင်းတိုက်ခိုက်မှုကြောင့်သေဆုံးခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။မေလ6ရက်နေ့နံနက်8နာရီခွဲကအချိန်မှာရခိုင်ပြည်နယ်ကြောက်တော်မြို့နယ်အလဲကျွန်းကျွော်ကိုစံပတ်စစ်အုပ်စုကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလေကြောင်းနဲ့ပုံကျဲတိုက်ခိုက်ခဲ့တာကြောင့်နေအိမ်တစ်လုံးမကိုချက်ရောက်ပောက်ကွဲခဲ့ပြီး၎င်းနေမှာနေထိုင်သူဦးနေထုံးနဲ့သားဖြစ်သူကိုဟန်တို့မှာနေရာမှာပင်ပုံစံထိမှန်သေဆုံးခဲ့ပြီးအဲ့ဒီနေ့နံနက်9နာရီခွဲကအချိန်မှာစူပါကြီးရွာကိုပဲဒုတိယကြိမ်ထပ်မံပြီးစစ်အုပ်စုမှလေးချောင်းဖြင့်တိုက်ခိုက်ခဲ့ရာဘုံကြီးချောင်းတစ်ခုပေါ်ကိုကြောက်ရောက်ပောက်ွဲခဲ့ပြီးဦးစင်စာကရနဲ့ဒေါ်မရီတို့မှပုံစားထိမှန်၍သေဆုံးခဲ့ကြရပါတယ်ရှင်ခုတင်ပြခဲ့တဲ့သတင်းတွေကိုတော့ Radio Energy သတင်းထောက်မင်းတီဟန်မင်းစစ်သွေးနဲ့ Car Share တို့ကပြပို့ထားတာဖြစ်ပါတယ်ရှင် Radio Energy ကိုနားတော်တာဆင်နေတဲ့ပရိသတ်များရှင်အခုတခါတော်လှန်ရေးကဗျာအနေနဲ့နေသွင်းနိုင်ရေးသားပြီးနှွေဦးမှုရုပ်ဖက်ထားတဲ့မိဖောက်လူလင်ထံမှပေးပို့သောအယိုးပြများအပိုင်းသုံးကိုနားဆင်ကြရတော့မှာဖြစ်ပါရဲ့ရှင်မိဖောက်လူလင်ထံမှပေးပို့သောအယိုးပြများသုံးကို့ရေတကုန်နဲ့ကိုစီးစင်းသူနှွေတကုန်ကောင်းကင်ရဲ့အလျားအတိုင်းခရီးထွက်ခဲ့တယ်ပေါတူးရဲ့အဆုံးမှာလှပတဲ့တေချင်းတရားကြေတရားမြေသားတို့စီခီးမဆိုင်မီငါတို့ရဲ့အလံကိုသွေးနဲ့ချိတ်ဆွဲပြီးအသက်နဲ့လွှင့်ထူခဲ့ပါလေငါတို့နဲ့ထိုက်တန်တဲ့လွမြောက်မှုဟာနိုင်ငံတော်တည့်ရဲ့တခြင်းနဲ့ဖျားလို့ပွင်းလို့တိုင်းပြည်ရဲ့တက်ဆက်ဖောက်တွေတောင်သူတို့ရဲ့စိတ်ကြီးဝင်မှုအထုတ်ကိုချွတ်အယောင်ယောင်အနနာနဲ့ငါတို့ကိုအကြိမ်ကြိမ်ဥညွတ်နေကြမှာငါတို့ရဲ့အုတ်ကူမှာငါတို့ရဲ့မြေပုံမှာငါတို့ပြတွေကိုစိုက်ပျိုးထားထားတဲ့မြစ်ပြင်မှာငါတို့ခြေတက်ခဲ့ကြတဲ့တောအုပ်တောင်တန်းများရဲ့ကြောပြင်မှာအပြော့ရောင်တောပန်းတောင်ပန်းလေးများနှင်းရီမိုးသားလိုတပွဲပွဲအဆုပ်ဆုပ်ပွင့်လာမှာရန်သူငနဲသားတွေတည်ဆုံမှုဟာငါတို့ရဲ့ရဲရင်ခြင်းအင်ကြီးဖြစ်ပြီးငါတို့ရဲဘော်တွေကြဆုံရတာကြည့်မရှိတဲ့တနတ်တွေထမ်းပိုးထားရတဲ့လေးလံမှုကြောင့်ဖြစ်ပါတယ်။မျက်ရှိစုပ်ကျဲသလိုငါတို့ညီအကိုတွေရဲ့ຫນွေဦးအလံပေါ်နေမုံမိသားတွေကျဲချပြီးတဲ့အခါငါတို့ဟာစနတ်တံဖြုတ်ထားတဲ့ဘုံလိုရန်သူသွေးကိုပုံမဆာလောင်ခဲ့ကြတယ်။ချစ်သူတွေကိုတကြိုပြီးတဲ့အခါအိမ်ပြန်ကြဆိုလေငါအိုးစားဘက်ကခေါ်နေတယ်။စစ်ပွဲဟာငါတို့အိမ်စစ်မြေပြင်ဟာငါတို့အိယာတေဆုံးမှုဟာငါတို့ရဲ့မုံမြတ်ခြင်းပဲချောတိုင်းတက်သူလိုအမြင့်ရောက်ဖို့အမြင့်ကိုမကြောက်ရဘူးညီကိုတို့ပြီးတော့လက်သေးကိုကြစ်ကြစ်ပါအောင်ဆုပ်တယောက်ကိုတယောက်ပြန်မတွေ့ကြတော့မယ်သူလိုတင်းတင်းဖတ်ထားခဲ့ကြတယ်ပြီးတဲ့အခါချစ်သူတပုံမိသားစုတပုံတွေကြောပိုးအိတ်ထဲကိုစီထဲရန်နဲ့ပြန်နဲ့ဆွဲနေတဲ့
မြူခိုးခီးဆက်ခဲ့တယ်ဆာလောင်နေတဲ့အခါဓာတ်ပုံတွေကငါတို့မေးရိုးကိုပုံမခိုင်မာစေပြီငါတို့ရဲ့အယိုးနဲ့ကြွက်သားတွေကိုကယ်လ်ဆီယမ်ဓာတ်အပြည့်တန်မာစေခဲ့လို့လက်ဆဲချောင်းမပြည့်တဲ့ခွဲတန်းကြည်စံတွေတောင်ငါတို့ရဲ့အန်ချိတ်တန်တွေကိုဖမ်းယူပြီးရန်သူအရေးပြားတဲ့တုံချနေအောင်မှာနေသွေးနိုင်ဗီဒီယိုညူချီရဲ့မနက်ခင်းစီစဉ်တွေကိုဆက်လက်တင်လှည့်ပေးနေပါတယ်အခုဆက်လက်ပြီးနားဆင်ကြရမှာကတော့ PPTV ရဲ့နေ့စဉ်သတင်းများကိုနေကြီးမှဖတ်ကြားတင်ပြပေးပါတော့မယ်ရှင်။ခုချိန်ကစာပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မနေကြီးပါရှင်။ပရမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့ပြည်ထောင်စုလုံမှုကြီးကြေးဝန်ကြီးဌာနနဲ့မြို့နယ်ပြည်သူအုပ်ချုပ်ရေးဖွဲ့များတွေ့ဆုံဆွေးနွေးရတဲ့သတင်းပါ။မြဒါနီညွေဆိုရပြည်ထောင်စုလွှဲမှုကြီးကြပ်ရေးဝန်ကြီးဌာနနဲ့စကိုင်းတိုင်းမကွေးတိုင်းမန္တလေးတိုင်းတို့မှာရှိတဲ့မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့များတွဲဆောင်ဆွေးနွေးမှုအစည်းအဝေးဆယ်မြင့်ဆောင်2024ကိုမေလ6ရက်နေ့မနက်10နာရီမှာပြုလုပ်ခဲ့ကြပါတယ်။အစည်းအဝေးကိုပြည်ထောင်စုလွှဲမှုကြီးကြပ်ရေးဝန်ကြီးဌာနတွဲဖက်အမြဲတမ်းတွင်ဝင်ရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပါတယ်။ဆလဘီမြို့နယ်ပြည်သူအုပ်ချုပ်ရေးဖွဲ့ဝင်များမှမူဝါဒလမ်းညွှန်ချက်များမြေပြင်အုပ်ချုပ်ရေးဆောင်ရွက်နေမှုများကြုံတွေ့နေရတဲ့ခက်ခဲများကိုမေးမြန်းဆွေးနွေးရာဝန်ကြီးဌာနရဲ့တာဝန်ရှိသူများကပြန်လည်ဖြေကြားခဲ့ပါတယ်။အစည်းအဝေးကိုတွဲဖက်အမြဲတမ်းတွင်ဝင်ပြည်သူအုပ်ချုပ်ရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်ရဲ့တာဝန်ရှိသူများပြည်သူ့ရဲတပ်ဖွဲ့မိသက်ဦးစီးဌာနလွှဲမှုကြီးကြပ်ရေးဦးစီးဌာနအထူးစုံစမ်းထောက်လှမ်းရေးဦးစီးဌာနတို့မှတာဝန်ရှိသူများစကိုင်းတိုင်းမကွေးတိုင်းမန္တလေးတိုင်းတို့မှာရှိတဲ့မြို့နယ်ပြည်သူအုပ်ချုပ်ရေးဖွဲ့ဝင်များတက်ရောက်ခဲ့ကြတယ်လို့ပြည်ထောင်စုလူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်။ဆက်လက်တင်ဆက်ပေးခြင်းတဲ့သတင်းကတော့ KNU တက်မှ9နှစ်မြေမှာဧပြီလ1လအတွင်းအကြမ်းဖက်စစ်သား64ဦးသေဆုံးပြီးတော့ရန်သူစခန်း5ခုစွန့်ခွာတဲ့သတင်းမှာKNU တပ်မှန်ကမူရောခရိုင်မှာအကြမ်းဖက်စစ်တပ်နဲ့တော်လှန်ရေးမဟာမိတ်တို့ဧပြီလ1လတာတိုက်ပွဲအတွင်းရန်သူတပ်သား64ဦးသေဆုံးခဲ့ပြီးတော့ရန်သူစခန်း5ခုစွန့်ခွာထွက်ပြေးသွားတယ်လို့ကရင်မျိုးသားစီယုံမူရောခရိုင်ကမနေ့ကသတင်းထုတ်ပြန်ပါတယ်။တပ်မှန်က KNN နဲ့မဟာမိတ်ပူးပေါင်းဖွဲ့တွေနဲ့အကြမ်းဖက်စစ်တပ်တို့ဧပြီလ1ရက်နေ့မှာ30ရက်နေ့အထိထိတွေ့တိုက်ပွဲ195ကြိမ်ဖြစ်ပွားခဲ့ရမှာရန်သူ64ဦးသေဆုံးပြီးတော့35ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့အသိပေးထုတ်ပြန်ထားပါတယ်။အကြမ်းဖက်စစ်ကောင်စီတပ်များလာရောက်အခြေချတပ်ဆွဲနေတဲ့တူမူထာ၊ကော့ကော့ထာ၊ညတယိုကျော၊ဟော်မာ၊မဲဝေးဖလေကျော၊စခန်း5ခုအားရန်သူတပ်သားများမှစခန်းစွန့်ခွာထွက်ပြေးသွားတယ်လို့ဆိုပါတယ်။ရန်သူစီအုပ်စုဘက်မှဂျက်တိုက်လေရင်နဲ့42ကြိမ်တိတိဘုံဆံများကျက်ချခဲ့တဲ့အတွက်ရဲသားတအုပ်ထိခိုက်ဒဏ်ရာရရှိခဲ့ကလူနေအိမ်အိမ်မွေးတရိတ်ဆန်တီးနှံစားပင်များထိခိုက်ပျက်စီးခဲ့ရတယ်လို့ဖော်ပြထားပါတယ်။ထပ်မံတင်ဆက်ပေးချင်တာကတော့ကရင်ပြည်အမျိုးသားကာကွယ်ရေးတပ်တရင်အသည့်ဖြစ်နေအမှတ်15ကိုဖွဲ့စည်းခဲ့တဲ့တွင်မှာကယင်းဤမျိုးသားကာကွယ်ရေးတပ်ကတော့တရင်အမှတ်25ကိုတရင်သည့်အဖြစ်နဲ့ဒီကနေ့မှစတင်ဖွဲ့စည်းတည်ထောင်လိုက်တယ်လို့ KND ရဲ့ B25 ကသတင်းထုတ်ပြန်လိုက်ပါတယ်။ KND ရဲ့အမှတ်ခွန်ပြူဟာမှ OC ဖွင့်လိုက်တဲ့အခြေခံစစ်တင်တန်းကိုပြီးခဲ့တဲ့ဧပြီလ30ရက်နေ့မှာတက်ရောက်ပြစီခဲ့ပြီးတရင်အမှတ်25အဖြစ်စတင်ဖွဲ့စည်းခဲ့တယ်လို့ဆိုပါတယ်။အမှတ်25တရင်မှရဲဘော်ရဲမြေများမှတရင်စတင်ဖွဲ့စည်းဖို့အတွက်အပပမှဝိုင်းဝင်းကူညီပံ့ပိုးပေးတဲ့တရောက်ချင်းစီတိုင်းကိုလည်းအထူးကျေးဇူးတင်ရှိတယ်လို့ဖော်ပြထားပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီယနာရှင်မြေဖြတ်ချင်းမို့ရေလူမှုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရှင်မပြေမျိုးနဲ့ရနောက်ပြန်မလဲကြီးတီတော်လိုင်းတပိတ်စီချောင်းကအကြမ်းဖက်စစ်တဲ့ကြရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လိုင်းပြည်သူတွေကနောက်ပြန်မလဲကြီးတီတော်လိုင်းတပိတ်စီချောင်းဆိုတဲ့စာသားကိုကန်ဆောက်ပြီးအကြမ်းဖက်စစ်တဲ့ကြရှုံရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါ။ရှင်မပြေမျိုးနဲ့မှာအောင်လန်းလှမီတောင်းသွင်းတပိတ်စီချောင်းကအကြမ်းဖက်စစ်တဲ့ကြရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လန်ပြည်သူတွေကအောင်လန်လွှင့်မီတောင်းသွင်းဒီတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကန်ဆွဲပြီးအကြမ်းဖက်စစ်တဲ့ကြရှုံရင်ဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါ။ရင်းမပြေမျိုးနဲ့မြောက်ချန်ကြေးရွာများတပိတ်ကဒီကနေ့မှအကြမ်းဖက်စစ်တဲ့ကြရှုံရင်ဖြစ်တဲ့ခြိတက်ဆန္ဒပြပွဲကိုပြုလုပ်ခဲ့ကြပါတယ်။
ဆန္ဒပြတော်လှန်ပြည်သူတွေကရင်းမပင်မြို့နယ်မြောက်ချမ်းကျေးရွာများတပိတ်ဆိုတဲ့စာသားကိုကင်ဆယ်ပြီးအကြမ်းဖက်စစ်တဲကြရှုံရေးဟစ်ကျွေးမှုတွေနဲ့ခြိတဲ့ဆန္ဒပြလှည့်လည်ခဲ့ကြတာပါဒေသခံတော်လှန်ပြည်သူတွေကနယ်မြေမြင့်တက်မှုတွေကြားရကပြီးအကြမ်းဖက်စစ်တဲကြရှုံရေးဆန္ဒပြတပိတ်ကိုနှိမ့်စင်ပြုလုပ်နေကြတာပါတတရှင်များရှင်အခုနောက်ဆုံးအနေနဲ့တော်လှန်ရေးဒီဂီတာစီစဉ်မှာတော့တေးဆိုအောင်နေမျိုးဂျူနီမော်ဝီတို့ရဲ့ငါတို့ဘက်မှာငါတို့ပဲရှိတာလို့အမည်ရတဲ့တော်လှန်ရေးဒီဂီတာကိုနားဆင်ကြရတော့မှာဖြစ်ပါတယ်ရှင်မြောက်ဝရှင်းနဲ့မောင်ရှံကိုချိုးဖြတ်တိုးတက်တက်ခေတစ်ခုအတွက်မင်းအတွက်ပေးမဲ့မျိုးဆက်လူခွင့်ရပြည့်ပြည့်စုံနဲ့ဘန်းနိုင်ရောက်တဲ့ချိုးဆက်စိတ်တက်တွေကြနေသလားအင်းဆက်တဲ့ဘွားတွေကများပေးဆက်ဖို့ခါနေကြရအိမ်မက်တွေလှနေပါပါခင်ဆက်ဆက်ဖျားတွေပါဒါရှေ့စေရမယ်ညတွေကများငါတို့အားလုံးတူရှိနေမက်ဖြန်တိုင်းကလှနေပါပါယုံကြည်ရကိုကန်ဆွဲလမ်းဆုံးတွေ့ကြချောပါနဲ့လူယုံမာတွေမြေပြတ်တုံတယ်လို့နိုင်ငံကြီးလာတော့ပါမယ်တေတော့တိခံပေးပါလူချင်းသားတွေရတော့ပါမယ်ကြောက်စိတ်တွေဖြောက်ဖြက်ပြီးသားနောက်လဲဖို့ကူမမစင်းသားရှေးရှောက်ဖို့ဘွားတွေရင်တာဆန်တော့တွေကျင်းပြပြီးသားခံရတဲ့ချိန်လုံးဝမတားပြန်ချဖို့အတွက်ပန်းတွေရဲ့ချငါတို့ဘက်မှာငါတို့ပဲရှိတယ်လက်တွဲကူညီဖေးမပါလားတောတာရှင်များခင်ဗျာယခုနားဆင်နေကြတဲ့ရေဒီယိုအန်ယူဂျီရဲ့အစီအစဉ်တွေကိုရေဒီယိုလေးလိုင်းပေါ်မှာတိုက်ရိုက်ဖမ်းယူနားဆင်နိုင်တယ်လို့ website youtube telegram facebook အစရှိတဲ့အခြားသောအင်တာနက် platform မျိုးစုံမှာလည်းမနေ့တစ်ကြိမ်ညတစ်ကြိမ်ပုံမှန်ထုတ်လွှင့်ပေးလျက်ရှိပါတယ် youtube ပရိသတ်များအနေဖြင့် video ungg channel ဖြစ်တဲ့ youtube.com/@radiounggmyanmar မြန်မာကိုဝင်ရောက် subscribe လုပ်ထားပြီးတော်လိုင်းရစ်အတွက်ထောက်ပို့ဝင်ငွေများကိုတစ်ဖက်တစ်လမ်းကပါဝင်ကူညီနိုင်တဲ့အကြောင်းအသိပေးတင်ပြအပ်ပါတယ်ခင်ဗျာဒီကနေ့ကတော့ဒီညနေပဲ Radio NUG ရဲ့အစီအစဉ်တွေကိုခေတ္တရန်နာလိုက်ပါမယ်ရှင်မြန်မာစံတော်ချိန်မနေ့၈နာရီခွဲနဲ့ည၈နာရီခွဲအချိန်မှာပြန်လည်ဆိုပြကြပါလို့ရှင် Radio NUG ကိုမနေ့ပိုင်း၈နာရီခွဲမှာလိုင်းတူ60မီတာ19.9 MHz နဲ့ညပိုင်း၈နာရီခွဲမှာလိုင်းတူ95မီတာ17.6 MHz တို့မှာတိုက်ရိုက်ဖမ်းယူနားဆင်နိုင်ပါပြီရှင်မြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှဖျားစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ Radio NUG ရဲ့ဖွင့်သူဖွေသားများကဆုတောင်းလိုက်ရပါတယ် San Francisco Bay Area အခြေဆိုင်မြန်မာမိသားစုများနိုင်ငံတကာကစေတနာရှင်များလို့အားပေးကြတဲ့ Radio NUG ဖြစ်ပါတယ်ရှင်
အရေးတော်ပုံအောင်ရမည်။